ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်ပိုင်းဇူလိုင်လအတွက်တလတာဆောင်းရံဆောင်းရံထူပေါ်စံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩစံကြီးကမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုလှုပ်ရှင်စိတ်ဂိုင်းချင်စိတ်အနှင်းငယ်အားနည်းနေရမျိုးစိတ်ချကြကြနေရမျိုးတွေတစ်ခုခုလှုပ်တဲ့အခါမှာကိုကိုကိုတိမ်ငယ်စိတ် confidence ပျောက်ချင်တဲ့စိတ်တွေဖြစ်ပေါ်နေတယ်ဒါတိတ်မကောင်းတဲ့အချက်ပဲဘာကိုဖြစ်ဖြစ်ကိုကိုကို strong ဖြစ်အောင် confidence ဖြစ်အောင်ဒီဆောက်ခါမှာအားသာစီပြီးတော့မိမိကိုမိမိအားယော့ချင်တာမျိုးစိတ်ချကြနေတာမျိုးစိတ်ဟိုလပန်းကြနေတာမျိုးဒါမျိုးတွေဖြစ်တဲ့ပေါ်တဲ့အခါမိတ်ဆွေတို့ရဲ့ဟိုလုပ်ငန်းကိစ္စအလုပ်ကိစ္စတွေမှာပါကိုကိုကိုယုံကြည်ချက်တွေပျောက်ဆုံးပြီးတော့ချင်ကိုဇီတက်ပါတယ်ခင်ဗျာတို့တူပဲလက်ရှိမှာဒီလအတွင်းမှာမိတ်ဆွေတို့ဟာဘာကိုလုပ်လို့အလုပ်နဲ့ပတ်သက်ပြီးလုပ်ငန်းနဲ့ပတ်သက်ပြီးစိတ်တိုင်းမကြခြင်းအားမရခြင်းတွေများစွာဖြစ်ပေါ်နေတတ်တယ်ဥပမာပေါ့ပုံမှန်အဖြစ်ဆိုရင်ကိုကလုပ်ပြီးသလားကိုကိုလုပ်ငန်းနဲ့ငန်းနဲ့ပတ်သက်အထက်လူကြီးအကြီးကဲကဘာကိုငါလုပ်ပြီးသလားနေရာမပေးဘူးကွာဟိုကိုကကြိုးစားသလားကိုကိုအခွင့်အရေးမပေးဘူးဆိုလဲကိုကိုတိမ်ငယ်စိတ်တွေဖြစ်ပေါ်နေတတ်ပါတယ်ဒါလေးကိုတော့ကိုကိုကို confidence ရှိခြင်းနဲ့ကိုလုပ်ဆရာရှိတာဒုက္ခအမှရောမယ်ကိုကိုလုပ်ဆရာရှိတာကိုရဲရဲဝံ့ဝံ့နဲ့ကြိုးကြိုးစားလုပ်ခါမှာတော့ကကြမယ်လာဖြစ်ပါတယ်ဒီကောလာမိုင်းတယ်မှာဆိုကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါအထူးသဖြင့်မျက်စိနဲ့ပတ်သက်တာတွေအာယုံကြောနဲ့ပတ်သက်တာတွေတွေးအားနေတာမျိုးတွေးတိုးတာမျိုးဟိုခေါင်းမူတာမျိုးခေါင်းကိုက်တာမျိုးအဆက်ရှိတဲ့အရာမျိုးတွေဖြစ်ပေါ်ရတက်တော့လဖြစ်တဲ့သဖြင့်တကူကတွေးတိုးတွေးတက်ရှိတဲ့သူတွေအရေးထားစင်နေပေါ့ဟိုမှာအတွေးလွန်တာမျိုးညအိတ်မပြောတာမျိုးတွေနည်းနည်းလေးအိတ်ရခတ်တာမျိုးတွေဂျုံတွေးရတတ်တဲ့အတွက်အထူးကိစ္စစင်ကြပေးဖို့လိုအပ်တော့ညဆစဆဝဝတော့မရှိဘူးပေါ့တို့ရတွင်ဒီလအပြင်မှာမိတ်ဆွေတို့အနေနဲ့မိသားစုရေးကိစ္စအိမ်ထွေးရေးကိစ္စလေးတွေမှာတော့အတက်နိုင်ဆုံးကိုကဝင်ပါတာမျိုးထက်ကိုလုပ်ပေးနိုင်တာရှိရင်လုပ်ပေးလိုက်ပေါ့လုပ်မပေးနိုင်တာရှိရင်လည်းဝင်ပါနေတာမျိုးဟာအားနည်းစီတဲ့အတွက်မိသားစုကိစ္စအိမ်ထွေးရေးကိစ္စတွေကြောင့်စိတ်မောလူမောစိတ်ပန်းလူပန်းစိတ်မပြောမချွင်အတွေးလွန်လာတာမျိုးတွေကြောင့်အတက်တဲ့အတွက်တော့ဒါလေးတွေကိုဘေးယူဆိုင်စင်ကြမှာတနည်းလားသာသမီတွေဟာဒီလအပြင်မှာအများနဲ့ပတ်သက်တာတွေအဖွဲ့အစည်းနဲ့ပတ်သက်တာတွေအသင်းအဖွဲ့အစုအဝေးနဲ့ပတ်သက်တာတွေအားနည်းစီပါတယ်ငွေကြေးနဲ့ပတ်သက်လာရင်မိတ်ဆွေတို့ဒီလတိုင်းမှာဆိုရင်ငွေကြေးနဲ့ပတ်သက်ရင်မတင်မဖက်ခကြီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကြအများရတတ်ပါတယ်တို့တူပဲငွေကြေးနဲ့ပတ်သက်လာရင်မိသားစုကိစ္စလေးတွေကြောင့်အပေါင်းအသင်းလူမှုရေးကိစ္စလေးတွေကြောင့်ငွေကြေးနဲ့ပတ်သက်ရင်ကို့အကြောင်းမဟုတ်ပဲတပားသူတွေကြောင့်မဖြစ်မနေအုံဆွဲရတဲ့ကိစ္စအဝဝတွေကြောင့်ငွေကြေးဟာအဖက်မတင်တော့ငွေမမြဲတော့လားဖြစ်ပေမဲ့လို့စွစွဝဝတော့ပါမှမရှိတော့ပါဘူးခင်ဗျာတို့ရတွင်လက်လွန်ထားတဲ့ငွေကြေးတွေကိုတောင်းမှာတောင်းတဲ့အခါမှာတခါတည်းတောင်းတာ rapis ပေါ့တစ်ချိန်ထက်မကဘူးနှစ်ချိန်သုံးချိန်တောင်းမှာမှရမယ်လားဖြစ်တဲ့အတွက်လက်လွန်ထားတဲ့ငွေကြေးတွေရစီရရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်လာရင်လုပ်ငန်းနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးတော့တောင်းဆိုတဲ့အခါမှာစိတ်ချရှည်နဲ့တောင်းတာလားပူပြီးအကန်ရဲ့အာသာမှုရရှိမှုကိုရရှိစေနိုင်ပါတယ်အတက်နိုင်ဆုံးဒီလာထဲမှာဂယုဆိုင်ရမယ့်အချက်လေးတွေကိုတနည်းအားသာသမီးတွေတော့ဆရာဟောကြားပေးလို့ပါတယ်ဒီလာထဲမှာအထူးဂယုဆိုင်စင်ချန်လို့တာကတော့နံပါတ်1အလောင်းကစားအပြော်ပါနဲ့ပတ်တိုင်ရလုံးဝအကျိုးမပေးပါဘူးပါဇက်ကနေပြောင်းလောင်းမနာလို့တော့မပြောနဲ့ဗျာဘာလို့ညံ့တတ်တယ်အဲ့တော့လောင်းမယ်ဆိုတဲ့ကိစ္စတွေအလောင်းကစားနဲ့ပတ်သက်လို့အပြော်ပါနဲ့ပတ်သက်လို့ဒူးတီတတိတီအဲဟိုဟိုဒီဒီလောင်းနာကြီးတာငှားတာလေးတွေမှာတော့မိတ်ဆွေတို့အနေနဲ့အဲငွေပါလဲစုံသားလဲစုံဖြစ်တတ်တဲ့အတော့ကြောင့်မလို့အလောင်းကစားနဲ့ပတ်သက်ရင်မဖြစ်ဖြစ်စုံဖြဆန္ဒဘောတစ်ဖက်ကလည်းတင်းအမြင့်ကြီးချင်းရွှေကြီးဆိုတဲ့လောက်ရမျိုးလေးကိုတော့တတိထဆင်နေပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြလို့ပါတယ်။မိတ်ဆွေတစ်တည်းအကျိုးပေးနိုင်ပါတယ်။မိတ်ဆွေဟောင်းအပေါင်းတင်ဟောင်းနေအားနေစီတယ်စိတ်ညစ်စရာစိတ်တော့ကနေကြုံရတတ်တယ်။လူမွေးကိစ္စတွေသဘောလေးပဲပြောခံရတာမျိုးကြုံရတတ်ပါတယ်ခင်ဗျာ။လူငယ်တွေရှင်ရင်မှာတော့ချစ်သူမချစ်သူတွေတမီးစားမချစ်သူတွေအနေနဲ့ကတော့မိမိချစ်တော့ညံလို့တော့ပြုလို့ရဲရဲကြီးဖွင့်ပြောလိုက်ပါ။တို့တော့ဖွင့်ပြောတဲ့အခါမှာလည်းဆန္ဒငွေကြီးကံလို့ပဲနှစ်ခါလောက်တော့ပြောမှရမှာပါ။တို့တော့ဟိုတစ်ခါလေးနဲ့ဆိုရင်တော့မူမြမူမှာပါဗျာနော်။တို့တော့ဟိုအိမ်ကတမီးစားများအနေနဲ့ကတော့အိမ်အောင်ပြုစိတ်ဆက်လက်ထမင်္ဂလာပြုလုပ်ရတာကတိုင်းမင်းနှိမ့်နိုင်တဲ့အခါလူကြီးမိဘတွေနဲ့တွေ့ပြီးတဲ့အခါမှာအင်တာကိုကောင်းအောင်အားသာပြီးတော့နှစ်လောပေါင်းမှတရက်ဆိုရတဲ့အတိုင်းနဲ့2ယောက်ပေါင်းဆက်လို့ရတော့ကာလာဖြစ်ပြီးအဲဝါတွင်ကြီးဆိုတော့လေမင်္ဂလာကိုတော့နောက်မှဆောင်ရင်ဆောင်ပေါ့ကောင်းပြီဒါအပြင်မိတ်ဆွေတို့အနေနဲ့တမီးစားတဦးနဲ့တဦးတယောက်နဲ့တယောက်အချစ်ရင်းမှဆိုရင်တော့တမီးစားများအနေနဲ့ဟိုမိမိတို့အနေနဲ့အပေါင်းအသင်းမိတ်ဆွေအရင်းတွေကြောင့်မိသားစုကြောင့်အချစ်ရင်းနဲ့ပတ်သက်လာရင်ကိုကိုမိမိရဲ့ဖူးစာဘက်ကိုအိမ်အောင်ဘက်ကိုမိမိရဲ့ရည်စားကိုမိမိရဲ့ချစ်သူတမီးစားကိုမိမိသားစုကသဘောမချတာမျိုးလေးတွေကြောင့်လို့စိတ်နည်းနည်းလေးစိတ်ပန်းလူပန်းစိတ်မောလူမောဖျက်ရတတ်တာမျိုးတွေဒါလည်းကိုပေါင်းမှာဗျာနော်ဘာဖြစ်လို့ကိုကကိုအဲကိုတို့ကကိုရဲ့အုံနောက်ညာလေးနဲ့ရွေးချယ်စဉ်းစားပြီးတော့လောက်ဆောင်မှာဂျန်နာကတော့ကိုလုတ်တဲ့အရာအလုပ်တစ်ခုပဲဆရာဘုရားတရားလေးပြောမှာဘာကိုလုတ်လို့လုတ်ပြီးသွားရင်တော့နောက်မှမရနဲ့အဲ့တော့မိတ်ဆွေတို့အနေနဲ့လည်းကိုကရှိရင်ဘဒုကြောင့်မှအပြည့်အစုံအဆုံးချုပ်မခံဘူးလို့အကြောင်းဆရာကပြောကြားလို့ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလာထဲမှာဆနာလို့ပေါ့အထူးသဖြင့်သတိထားစီနေရမယ့်အချက်တွေကိုဆရာကပြောပြသွားပြီးဆက်လက်ပြီးတော့ပေါ်ပြပေးလို့တာကဆွေမျိုးသားချင်းနဲ့ပတ်သက်လို့အနီးပါဝင်ချင်းနဲ့ပတ်သက်လို့မိသားစုဝင်နေတဲ့ပတ်သက်လို့တော့အားနည်းစီပြီးတော့အတက်နိုင်ဆုံးကိုကဇေဒနာတွေဝေဒနာဖြစ်ရတာမျိုးတွေဖြစ်ရတတ်တဲ့အတွက်တော့ယူဆိုင်စင်ပေးပါလုပ်ငန်းအလုပ်ကိုင်းနဲ့ပတ်သက်ရင်ငါကအလုပ်ဟောင်းကြီးကိုပဲစူးစမ်းပြည်လဲအောင်စူးစမ်းနေတော့မှလားဒီလဟာမိတ်ဆွေတနေ့ဟာသတိပြီးတဲ့အတွက်ကတော့ဘာကိုလုပ်လို့အသက်စတင်လုပ်တာမျိုးဒါပေမှာပြောင်းသူခေါင်းမဖြစ်ဆိုတဲ့အတိုင်းပဲအပြောင်းအလဲလေးနေရဲရဲကြီးလုတ်ဆောင်တင်တော့လာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မိတ်ဆွေတို့ဒီလအတွင်းမှာနေဝေးခရီးသွားကိစ္စတွေအကျိုးပေးအားသာစီပါတယ်အိုးဝေးရှမ်းပြည်ရောင်းလာပြောင်းလာရွှေ့ရဆောက်တာအကျိုးပေးတိုးတက်စီပါတယ်စားတောက်ကုန်လုပ်ငန်းတွေဇန်စီစေးစားဆက်ပစ္စည်းဆိုင်ရာလုပ်ငန်းတွေစိုက်ပျိုးသီးနှံဆိုင်ရာလုပ်ငန်းတွေအကိုကုန်စုံဆိုင်လေးပဲဖွင့်မလားဘာကိုလုပ်လို့လုတ်ဆောင်မှုကောင်းပြီအပြောင်းအလဲနဲ့အပြောင်းဟိုကန်တရားကျတိုးတက်မှုကိုရဲရဲကြီးပြောင်းလဲ change လုပ်ရင်ကန်ရတိုးတက်မှုနဲ့ရှေ့မှာအဆင်မပြေမှုတွေတော့အဆင်ပြေပြီးတော့မမြင်ရသောပုံကူစားပဋ္ဌာန်းဆက်ကောင်အခုညီတွေကိုများစွာရတတ်တဲ့လားဖြစ်တဲ့အတွက်ကြောင့်တော့မိတ်ဆွေတို့ဟာဒီလမှာမေတ္တာလေးများများပို့ပြီးတော့အဲဆွမ်းနာလို့စေတနာကောင်းလေးနဲ့ဘာသာတရားလေးကိုမမေ့မပြရှင်တွဲလို့ရင်အစင်မပြေနိုင်ကြတော့ပါမှမရှိပါဘူးခင်ဗျာရွှေဝင်တက်ပါတယ်အကျိုးပေးပါတယ်အလှကုန်ဆိုင်ရာလုပ်ငန်းတွေဒီလထဲမှာအကျိုးပေးပါတယ်အိုးအိမ်ချမ်းမြေနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်လုပ်ငန်းတဲ့အလုပ်တွေစတင်လှုပ်ဆောင်လို့ရမိတ်ဆွေများအတကယ်ကိုစတင်ပြောဆိုလှုပ်ဆောင်တင်ပါတယ်အထယ်လေးလုပ်ငန်းတွေတီတီဖနက် online social media နဲ့ပတ်သက်တာတွေအားသာစီပြီးတော့တနည်းလားသာသမီးအမှုပညာရှင်ညီကိုမောင်မောင်များပါလို့ရှိရင်တော့ချစ်တူဆောင်ရာလှုပ်ဆောင်မှာကောင်းသောဂုဏ်သတင်းနဲ့ကောင်းသောအစင်မြင့်တွေကိုပေးစွမ်းနိုင်တော့ကာလဖြစ်တယ်ပညာရေးနဲ့ပတ်သက်လာရင်တော့အခက်အခဲလေးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့တော့ပညာရေးနဲ့ပတ်သက်လာရင်ကိုကတင်ယူလေ့လာခြင်းထက်
ကိုတက်ပြီးသားပညာကိုဘယ်လိုလက်တွေ့ချပြမလဲဆိုတာမျိုးနဲ့မိမိတို့တက်သည့်လိမ္မာဆိုတာနဲ့ကိုတက်တဲ့အရာတွေကိုချပြဖို့အတွက်ပဲအတားပြီးတော့တင်ယူခြင်းထက်တင်ယူခြင်းကနည်းနည်းလေးခက်ခက်ခဲလေးတွေတော့ရုံးကြရတာမျိုးတွေကြုံရတတ်ပါတယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောကြားလို့ပါတယ်ဆက်လက်ဖော်ပြပေးခြင်းပါတယ်အနုပညာလုပ်ငန်းတွေအကျိုးပေးတယ်ဗကြီဗဖို့ဗေးတင်ပေးတာစံကြံသရုပ်ဆောင်အစောကအနုပညာရေးရတဲ့ပတ်တိုင်အကျိုးပေးတယ်အယောင်းဝယ်လုပ်ငန်းတွေအလှကုန်ဆိုင်ရာလုပ်ငန်းတွေစက်ွယ်မှုဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေရှေ့တိုးဆောင်ရပါငါကပတ်စုဗီဇာလုပ်ငန်းလုပ်နေသူတွေအထက်အလိတ်အဆက်ရှိတဲ့လုပ်ငန်းတွေပြီးပါခရီးသွားဘာသာစာသင်တန်းပတ်စုအဆက်ရှိတဲ့ပြီးပင်းပြီးပါခရီးသွားနဲ့ပတ်သက်လာရင်တော့ပြီးတွင်ခရီးသွားမှာတော့နည်းနည်းလေးချင်းတော့ကြံ့ကြာနိုင်ပါတယ်တို့ရတွင်ပြီးပါခရီးထွက်လုပ်ဆောင်လို့လာမျိုးဗီဇာလုပ်ငန်းလုပ်ဆောင်လို့လည်းမိတ်ဆွေများကတော့မိမိရဲ့အတိမိတ်ဆွေလုပ်ငန်းသူတဦးတယောက်ရဲ့အကူအညီကိုရယူပြီးလုပ်ဆောင်လိုက်ပါကိုလုပ်ဆောင်နေတဲ့များမရရင်တော့ချောချောရှိရှိနဲ့ကံရရထောက်ကမ်းကိုရရှိပြီးတော့နိုင်ငံခြားခရီးသွားဆိုင်ရာကိစ္စတွေမှာချောမွေပြီးတော့အဆင်ပြေပါလားငါကမရရှိတော့ဘူးအဆင်မပြေတော့ဘူးဆိုတဲ့ကိစ္စတွေကမတင်မပဲအဆင်ပြေပြီးတဲ့အခါဒီလဟာမိမိကိုသူများတွေလက်ညှိုးထိုးပြီးအားနဲ့ချက်တွေနှိမ်ထားရင်တော့မိတ်ဆွေတို့ရှိကိုအခွင့်အလမ်းကောင်းတဲ့အခွင့်အရေးကြီးကစိတ်ဆိုင်မြမြကြီးကြီးကြီးရောက်ရှိလာမယ်လာဖြစ်ကြောင်းဆရာကထားလောက်ပြောကြလိုက်ပါစီဒီလထဲမှာဆိုရင်အဲမိတ်ဆွေတို့အနေနဲ့အချိုးပေးစေတော့အရာများကိုဆရာကဥစွာပြောပြပေးခြင်းပါလေဥစွာပထမမှာမိတ်ဆွေတို့ဒီလထဲမှာတနည်းနည်းသားသမီးစနေသားသမီးတွေနဲ့တွဲဖက်လုပ်လို့ကောင်းပါလေအကယ်၍ခကြီးထွက်ရမယ့်ခကြီးတွေကြုံကြိုက်လာတဲ့အခါဆိုရင်တော့ဗုဒ္ဓဖူးရက်တွေမှာထွက်တာမျိုးတွေကအချိုးပေးစီပါလေမိတ်ဆွေတို့အနေနဲ့အချိုးပေးတော့အရာအနေနဲ့ဆိုလို့ရှိရင်တော့အဝါရောင်မိုးပြာရောင်အနီရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပြီးတဲ့အခါအချိုးပေးတော့ကဏ္ဍအဖေအားအနေနဲ့ဆိုရင်ခုနှစ်ကဏ္ဍရှစ်ကဏ္ဍတစ်ကဏ္ဍတွေဟာမိတ်ဆွေတို့ရဲ့ကံကိုအားတာကောင်းမွန်ပြီးတိုးတက်နိုင်ပါလေ